ミニ LED ရောက်ပါပြီ။ဒါကတော့ကျွန်တော်တို့ကိုယ်တိုင်သုံးဖို့ဖြစ်တယ်။ဒီ mini LED 4K ကကျွန်တော် mini LED ကဘာတွေပူကောင်းသွားမလဲဆိုတာလေးကိုကျွန်တော်ဒီဗီဒီယိုလေးနဲ့နည်းနည်းပြောပြပေးမယ်။အာဒါတော့ game shop ပေါ့နော် PS5 နဲ့တွေ့ဖို့။အာသူကဒီ 4K ကို 120Hz ဒီကောင်းကောင်းကောင်းအသုံးပြုပြနိုင်တယ်ပေါ့နော်။ဆိုတော့ဒိန်းသမားတွေအတွက်ကတော့ very good ကြီး။အာဒီအောက်မှာသူ့မှာအသုံးပြုလို့ရတာတွေအခုဒီအောက်မှာရေးပြထားတယ်အတန်ပိုင်းဆိုင်ရာတွေကိုအသေးစိတ်ကိုတော့ပါကင်ဖွင့်ပြီးတော့စမ်းကြည့်ရင်းနဲ့ဒိန်းဆောင်ရင်းနဲ့တစ်ချက်ပြောပြမယ်နော် okay ဆိုင်မှာတဲလို့ရှိရင်မလွတ်လို့အိမ်ကိုယူပြီးတော့အိမ်မှာတစ်ခါနဲ့ကျွန်တော်စမ်းပြီးတော့ဒီဗီဒီယိုလေးကိုရိုက်ပြီးမှဖြစ်ပါတယ်ကျွန်တော်အခုဒါဆိုင်ကနေအိမ်ကိုပြန်ပြီးတော့ယူပါမယ်။တော့ကုမ္ပဏီကအိမ်ဝင်လာဖို့ဆိုင်လာဖို့တော့အိမ်ပြန်ယူသွားပြီးတော့ဒီမှာကျောင်းတခါတည်းအိမ်ရောက်ရင်ဆမ်းမယ်။လဲတင်လိုက်လိမ့်မယ तू 55 ले मान ला रे 65 ला रे 85 ला रे हां ओके 55 ले मान मिनी एलईडी ब्लॉक កောင်းလဲဆိုတော့ကျွန်တော်စမ်းมาဖြစ်ပါတယ်အေးရောက်ပြီကျွန်တော်တို့55 ले मान ကိုစမ်းတော့မယ်mini LED 7 okay the 4k mini LED ကိုအခုကျွန်တော်စပြီးတော့ separate လုပ်တော့မယ် ready go okay အခုကျွန်တော်ဒီ mini LED ကို55လောက်မှကျွန်တော် separate လုပ်နေတဲ့အချိန်မှာကျွန်တော်သူ့ model number လေးစပြောပေးမယ် model number က 55C825 ဖြစ်ပါတယ်သူက 4K Android TV ရုပ်ထွက်ကကျွန်တော်တို့ 4K ကို 120 frame per second ထိအမြင့်ဆုံးအသုံးပြုနိုင်မှာဖြစ်ပါတယ်အခုနောက်ဆုံးမျိုးဆက်ဖြစ်တဲ့Sony ရထွက်ထုတ်တဲ့ game ရဲ့ PS5 အမြင့်ဆုံးရုပ်ထွက်တွေနဲ့ကောင်းကောင်းချိတ်ဆက်အသုံးပြုနိုင်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီဥစ္စာကိုကျွန်တော် game shop ဖို့အတွက်ကျွန်တော် brother ရင်းနဲ့ game shop ဖို့အတွက်ဒီဥစ္စာကိုကျွန်တော်တို့အသုံးပြုခြင်းဖြစ်ပါတယ်။ရုပ်ထွက်က imminent might လိမ့်မယ်ကျွန်တော်လေ့လာပြီးသွားပြီ။အခုဒီသူ့မှာပါတဲ့ပစ္စည်းလေးကျွန်တော်အရင်ပြပြပေးမယ်။ power juice ပါမယ်။ power juice တက်မဲ့အပေါက်ကဒီဘက်မှာရှိတယ်နော်။ဒီဘက်မှာရှိတယ်။ဒါကတော့ကျွန်တော်တို့ကျိုးတန်းတန်းကျွန်တော်တို့ DVD EVD ဝါဖြူနီကျိုးနဲ့ AV ကျိုးသုံးတဲ့လူတွေအတွက်ကိုဒီမှာ AV ပေါက်တွေမပေးတော့ဘူးသုံးကြတယ်ဆိုလို့ရှိရင် तू ကဒီမှာ TV မှာ jet ပေါက်တစ်ပေါက်ပဲပေးထားတယ်အဲ့ဒီ jet မှာထိုးမယ်ထိုးပြီးတော့ဒီသုံးပေါက်မှာလာပြီးတော့အဲ့ဒီကျွန်တော်တို့ offset တွေဒီမှာလာထိုးရမယ်เนาะဒီမှာအခုခေတ်ကတော့ HDMI နဲ့သုံးတဲ့ခေတ်ဆိုတော့ဒီ area ကတော့ तू ကနည်းနည်းလေး workshop ပေးထားတယ်ဒါတွေတော့တိတ်မသုံးဖြစ်တော့ဘူးပေါ့ကျွန်တော်တို့ဒါတွေမသုံးတာတော်တော်ကြာပြီနောက်တစ်ခုကသူ့ရဲ့ remote ပါမယ်နောက်ပြီးတော့ရင် तू က Google Duo ကိုတော့ TV နဲ့မျက်နှာကြည့်ပြီးတော့ပြောလို့ရတဲ့ function တွေပါလာပြီဆိုတော့ Android version ကလည်း11ဖြစ်သွားပြီဆိုတော့သူ့မှာ TV မှာ camera ပါလာပြီ TV မှာ webcam တခါတည်းတန်းပြီးတော့အပေါ်မှာတက်လိုက်အောင်မယ်ကျွန်တော်ပြီးွားရင်အကုန်လုံး subscribe လုပ်ပြပေးမယ်နော်ဒီမှာ camera ပါလာပြီ तो power on မှာဒီက on မယ်နော်ဒီမှာနော် camera ပါလာပြီစမ်းတော့မစမ်းကြည့်ရသေးဘူးနောက်ပြီးတော့ရင်ကျွန်တော်တို့ TCL official အမကန်ကပ်ပြား ready ပါမယ်နောက်ပြီးတော့ရင်ကျွန်တော်တို့
English မြန်မာနှစ်ဘာသာပါတယ် cut လောက်စောက်ပါမယ်နောက်တစ်ခုကဒီမှာခြေထောက် stand ကတော့ကျွန်တော်တက်လိုက်ပြီနှက်လေးလုံးလဲပါတယ်ဒီမှာနှက်လေးလုံးကိုကျွန်တော်ဖောက်ထားတဲ့အိတ်ပါ okay အဲ့တော့အရှိတ်ဘက်ကြည့်ကြမယ်အရှိတ်ဘက်မကြည့်ခင်ဒီဘက်ကအနောက်ကိုချက်လောက်လာရိုက်ကြပြီပါနော်ဒီဘက်မှာဖားလေးပါမယ်ကျွန်တော်တို့ကြည့်ကြကြရအောင် HDMI 1 2 3 4 HDMI 4ပောက်ပါမယ်အင်တနာပေါက်ပါမယ် memory stick သုံးလို့ရတယ် external hard disk သုံးလို့ရတဲ့အတွက်ကြောင့် तू က USB ကိုနှစ်ပေါက်ပေးထားတယ်ခုနကျွန်တော်ပြောတဲ့ Wafuni AV ကြိုးသုံးမဲ့တူရဲ့အတွက်ကဒီမှာထိုးပြီးသုံးရုံပဲဒီမှာ AV ကြိုးထိုးဖို့ဒီ TV ကနေအတန် output ကိုလိုချင်နေဆိုရင်ကျွန်တော်တို့ earphone output နဲ့လည်းသုံးလို့ရတယ်လို့ကျွန်တော် optical output နဲ့လည်းဒီမှာသုံးလို့ရတယ်ဆိုတော့ तू ဒီမှာပြထားတယ်โอเคဒီဘက်ကိုဆက်ကြည့်မယ် HDMI 4ပေါက်ပါမယ်ပြီးတော့ရင်ကျွန်တော်တို့ TV ကို Wi-Fi နဲ့မသုံးဘဲနဲ့ကျွန်တော်တို့ LAN ကြိုးနဲ့တိုက်ရိုက်ချိတ်ဆက်ပြီးအသုံးပြုချင်တယ်ဆိုရင်လည်းဒီမှာတန်းထိုးပြီးတော့အသုံးပြုလို့ရတယ်နောက်တစ်ခုကသူကကျွန်တော်တို့ voice mail တွေဘာတွေသုံးလို့ရတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ TV မှာပဲသူကမိုက်ခရိုဖုန်းတွေပါတယ်အဲ့မိုက်ခရိုဖုန်းကိုကျွန်တော်တို့ဒီမှာ on off လုပ်တဲ့စနစ်တွေပါတယ်နော်တော့မိုက်ခရိုဖုန် on off စနစ်တကောင် on ထားလို့ရှိရင်ကျွန်တော်တို့ပေ30ပေ40အကွာလောက်ကဗဇက်ကနေ YouTube ကကိုရှာနေတာတွေကိုတန်းရှာလိုက်လို့ရတယ်เนาะဒီမှာသူကမိုက်ခရိုဖုန်းလည်းပါတယ်နောက်ပြီးွားရင်ဒီမှာသူ့ရဲ့ power supply နဲ့ကျွန်တော်တို့တစ်ချက်လောက်ကြည့်ကြမယ်သူ့ရဲ့ name plate မှာရေးထားတာ Morena Bay ခုနကျွန်တော်ပြောတဲ့ 55C825 ဖြစ်ပါတယ်သူ့ရဲ့ power supply ကကျွန်တော်တို့100 to 240ဆိုတော့ auto voltage ဖြစ်တယ်ကျွန်တော်မြန်မာနိုင်ငံအတွက်ထုတ်ထားတဲ့ model ဆိုတဲ့အခါကျတော့မီအားကြရင်100အထိကြာလို့ရတယ်တကယ်လို့များမိတ်ဆွေတို့အိမ်ရဲ့မီအားဝင်များသွားရင်240အထိသူကခံနိုင်မှာဖြစ်ပါတယ်ဒီ TV ရဲ့မီအသုံးပြုမဲ့ watt ကတော့ watt 240ရှိပါတယ်ဒီမှာသူရေးပေးထားတယ်ဒီဘက်မှာအတန်ထွက်တယ်ဆိုလို့ရှင်လဲ Dolby Atmos တွေသူသုံးပြုထားတယ် Dolby Digital DTS ပဲသွားပြီနော်အတန်ထွက်ကspeaker တွေပါရ on to speaker ဖြစ်သွားပြီလို့ကျွန်တော်သိရတယ်အဲ့တော့ okay ကျွန်တော်ရှေ့ကိုပြန်ကြည့်ကြမယ်ခုနကတော့ကျွန်တော်တို့နောက်ကမြင်ရတဲ့ပုံဒါကတော့ရှေ့ရမြင်ရတဲ့ design ဖြစ်မှာပေါ့နော်ဆိုတော့ရှေ့ရမြင်ရမယ့်ပုံစံပုံစံမှာအရင်ဆုံးသူ့ရဲ့ဒီ frame အကြောင်းလေးကျွန်တော်နည်းနည်းပြောပြပေးမယ်သူ့ရဲ့ frame ကဒီ metal frame ပေါ့နော်လုံးဝတက်ထုအကောင်းစားနဲ့လုပ်ထားတယ် TV ကအကောင်းစား TV မှန်အရင်သိတာလေအဲထဲမှာပါတဲ့အချက်တစ်ချက်ပေါ့နော်ဆိုတော့ตัว mini led ဆိုတဲ့ဥစ္စာကကျွန်တော်ရိုးရိုးတနေ led tv တွေမှာဆိုရင်မီးသီးအလုံး100ပါရင် mini led ကမီးသီးအလုံးတိတိလေးတွေနဲ့မြောင်များစွာပေါ့เนาะအလုံးပေါင်း500 600ပေါ့ဗျာဥပမာလူတိုင်းအားလုံးနားလည်အောင်ပေါ့เนาะကျွန်တော်ပြောပြပေးခြင်းဖြစ်တယ်သူကတော့ led မီးသီးတိတိလေးတွေအများကြီးဖွဲ့စည်းကြတဲ့အခါကျတော့အလင်းအားလည်းအင်မတန်ကောင်းလာတယ်ရုပ်ရက်ပုံထွက်တည်ဆိုလို့ရှိရင်လည်းကျွန်တော် perfect black perfect color တွေဖြစ်လာတယ်ဆိုတော့ကျွန်တော်တို့ဒီ micro diamond ပေါ့เนาะဒီအလင်းမရှိမဲ့နေရာဆိုရင်လည်းဘာအလင်းမှမဝင်ပဲနဲ့စိုးစရာရှိရဆိုရင်လည်းအနီဆိုရင်အနီကပူပြီးစူပြမယ်အစိမ်းဆိုလည်းအစိမ်းပူစူပြမယ်ပေါ့ဗျာဆိုတော့ဒါကတော့သူ့အကြောင်းလေးကျွန်တော်ဝေဖန်ထားလို့ပြောပြခြင်းဖြစ်ပါတယ် Okay ဒီဘက်မှာလည်းချက်လောက်ကြည့်ရကြအောင်သူကဒီမှာသူ့ရဲ့ဟာလေးရေးပေးထားတယ် TCL Mini LED Android TV ကျွန်တော်သိရတယ်ကတော့ Android version 11မှာ 4K HDR template AIN ကျွန်တော်တို့သူ့မှာမှတ်ညံတူပါတယ်ရုပ်ထွက်တွေအလင်းရောင်တွေအကုန်လုံးကိုကျွန်တော်တို့အတန်တွေအကုန်လုံးကိုသူ့မှာကိုလိုချင်တဲ့ဥစ္စာအတိုင်းသူကမှတ်ညံသူကနေပြီးတော့ချိန်ပေးနိုင်တဲ့စွမ်းအားပါတယ်ဆိုတော့မရမိုက်တယ်ပြီးွားရင် TV လည်းရိုးရိုး LED မဟုတ်တော့ဘူးဒါ TCL ထုတ်တယ် TCL QLED TV လည်းဖြစ်တယ် 4K လည်းဖြစ်တယ် 4K ကိုမှကျွန်တော် 4K အမြင့်ဆုံး frame per second 120 frame per second ကိုသူကကောင်းကောင်းအသုံးပြုနိုင်တယ်ဆိုတော့အရင်မိုက်သွားပြီနောက်ပြီးသွားရင်ကျွန်တော်ဒီလိုမျိုးPS5 နဲ့တွဲဆွတ်မယ်ဆိုတော့ very good ဖြစ်သွားမယ်အခုကျွန်တော်မဆော့ရသေးဘူးဆော့ပြပေးမယ် game master ဆိုပြီးတော့သူကနာမည်ပေးထားတယ်ပေါ့ဗျာနောက်ပြီးတော့ရင်ကျွန်တော်တို့ဒီ Android version 11ဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ Google Gmail ကိုကျွန်တော်တို့ official အသုံးပြုခွင့်ရပြီအဲ့ဒီတက်ကြောင့်ကျွန်တော် TV မှာသူက original ဒီမှာ camera ပါလာတယ်ကျွန်တော် camera ကြည့်ပြီးတော့ကျွန်တော်မိတ်ဆွေအပေါင်းအသင်းတွေနဲ့ကျွန်တော်တို့လုပ်ငန်းလုပ်မဲ့လူတွေအချင်းချင်းကိုကျွန်တော်ဒီမှာကင်မရာကြည့်ပြီးအသုံးပြုလို့ရပြီတယ်လီဖုန်းနေခြင်ရမလို့တော့ဘူးโอเคမိုက်တယ်နော်ဒီမှာကင်မရာပါမယ်နောက်ဒီဘက်ကအကြောင်းလေးကျွန်တော်ဆက်ကြည့်ကြမယ်ခင်ဗျာမဂျစ်ကင်မရာပါတယ်ဆိုပြီးခုနကသူရေးပေးခြင်းဖြစ်တယ်နောက်တစ်ခုကကျွန်တော်ရုပ်ရှင်ရုံမှာအသုံးပြုတဲ့ IMX
ဆိုတော့နီးပညာပေါ့နော်အယုတ်ထက်ကောအတန်ဖက်ကောအရမ်းမိုက်တဲ့နီးပညာတွေကိုရုပ်ရှင်ုံတိတိမှအသုံးပြကြတဲ့နီးပညာကိုအသုံးပြထားတဲ့ပြင်ကို तू က IMAX ကနောက်ဆုံးကျွန်တော်တို့ version ပေါ့နော် enhance ဆိုတဲ့ IMAX enhance ကိုလည်း तू ကအသုံးပြထားတယ်ရုပ်ထွက်တွေအတန်ဖက်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရုပ်ထွက်မှာ Dolby Vision IG ကိုအသုံးပြတဲ့အပြင်ကိုဒီ Dolby အတန်ဖက်မှာဆိုရင် Dolby Atmos Sonic ကိုလည်း तू ကအသုံးပြပြထားတယ်speaker တွေအားလုံးက Japan နာမည်ကြီး onjo speaker ကိုသုံးထားခြင်းအပြင်ရုပ်သက်ကတော့ important mic တယ်အရှိမဆိုလို့ရှိရင်သူကဒီမှာ sound bar ကြီးပေးထားတယ် onjo ကလည်းသူဘုံယူဝင့်ကြွားသွားတယ်သူရဲ့ speaker တွေအသုံးပြုထားတယ်ဆိုတာကို onjo design ဒီမှာသူကရေးပေးထားတယ်နောက်တစ်ခုကဒီမှာ sound bar ပါတဲ့အပြင်ကိုကျွန်တော်တို့ TV ရဲ့ခုနကြောဘက်မှာကျွန်တော်တို့ onjo woofer ကြီးလည်းပါတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကြောအတော့ကျွန်တော်တို့ဒီဥစ္စာကိုပထမဆုံးစဖွင့်မယ်global top 2လို့ရေးထားတော့ TCN ကဒီ global မှာသူက top 2ပေါ့เนาะရောင်းအားကောင်းဆုံးထဲမှာပါတယ်ပေါ့နံပါတ်1ဆိုတော့ဒါရေးပေးထားတာဖြစ်ပါတယ်โอเคဒါတွေခွာလိုက်မယ်အခုကျွန်တော်တို့အားလုံးတက်ဆင်ပြီးသွားပြီဆိုတော့ဒီကျွန်တော်တို့ဒီ55လက်မှာ mini led 55C825 ရဲ့ရုပ်ထွက်တဲ့အတန်ဖက်နဲ့ကိုနည်းနည်းလေးခန်းစားပြီးပါခင်ဗျာโอเคကျွန်တော် YouTube ကဒီ 4K Animos Dolby Animos Fine တစ်ပိုင်းကျွန်တော်ဖွင့်ပြမယ်ခင်ဗျာSixty, I'm moving. Four alpha, repeat four alpha. Window status teams on all sides. Copy that. ဒီအတန်တွေကကျွန်တော်စောင်းပေါက်တွေနဲ့မတွဲထားဘူး။သူ့မှာပါတဲ့ speaker ရဲ့အတန် on just speaker ရဲ့အတန်ဖြစ်ပါတယ်ဒီမှာပို့ပြီးတော့ဒီအထံနေဒီနေ့ပို့ချပါတယ်တယ်လီဖုန်းထဲမှာမိတ်ဆွေတို့နားထောင်ရင်တော့သိကောင်းခြင်းမှာကောင်းပါလိမ့်မယ်ပြင်မှာတော့ကျွန်တော်တို့အရင်မိုက်လို့ပါပြီစပီး 238 kilometers per hour and holding steady You all right over there I do love Captain Mason bad guys Civilian in play repeat civilian in play. Clear. Confirm. Confirmed. Clear. Go ahead, Crane. ရှင်ကျွန်တော်တို့က PS5 နဲ့ကျွန်တော်တို့ဒီ TCN ကထုတ်လုပ်တဲ့55လောက်မှာ C55C825 ဆိုတဲ့ mini LED နဲ့ 4K ကို120 frame per second နဲ့ကျွန်တော်တို့ဂိမ်းဆော့မယ်သူ့ရဲ့အတန်ထွက်တဲ့ရုပ်ထွက်ကအရန်မိုက်တယ်ဗျာချက်လောက်ကြည့်ကြည့်ပါအောင်ခင်ဗျာ All teams, we do this fast and loud. Five Hastings, grab the nuke, get the hell out. Wait, I got this joint. About fucking time. Go, go, go! Moving up. Do the honors, Bell. Come here, man. What kind of fucking clock? ဒါဆိုလို့ရှိရင်
ဒီကျွန်တော်တို့ရဲ့120 frame per second ဖြစ်တဲ့ခါကျတော့ကျွန်တော် motion တွေအရင်ကောင်းလာတာကိုကျွန်တော်တို့တွေ့ရတယ်အတန်ဖက်ဆိုလို့ရှိရင်လည်းဒီ onju sound bar နဲ့နောက်က onju hoover နဲ့အတန်ဖက်ကတကယ်ကိုဒီ call duty ဆော့တဲ့အချိန်မှာကြောက်စရာကောင်းလောက်အောင်အတန်အားကောင်းလာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ဒီဒီမှာဘာတွေကောင်းအောင်လဲကျွန်တော်တို့ဒီချက်လောက်ဆက်ပြီးတော့ကြည့်လိုက်ကြရအောင်TCL ရဲ့ဒီ C825 series ဒီကျွန်တော် mini LED ကလည်းသူက TV မှာ microphone ပါတဲ့အခါကျတော့ကျွန်တော်တို့ voice control နဲ့သူ့အသုံးပြုလို့ရတယ်အိမ်မှာ network ကောင်းရှိပြီးတော့လူတာပေါ့နော် Android version ကလည်း 11 ဖြစ်တယ်ဆိုတဲ့အခါကျတော့အဲ့ဒီဘက်အချမ်းမှာလည်းတော်တော်လေးပြည့်စုံတယ်လို့ကျွန်တော်တို့ပြောရမယ်ဆိုတော့သူ့ရဲ့ voice control ကဘလောက်ကောင်းလဲကျွန်တော်တို့ချက်လောက်စမ်းကြည့်ကြမယ်ခင်ဗျ Hey Google play a 4K videoPlaying 4K videos on YouTube. Yeah, my dear. Remove my tongue here, but I'm going to go to the other side. I'm going to go to the other side.Hey, that's why you're not good at your man. Hey, Google. Wait up.It's currently 90 degrees and mostly sunny there. Today, it'll be partly cloudy, with a forecasted high of 92 and a low of 67. ဒီနေ့ကမှာ TV တလုံးကလည်းကျွန်တော်တို့တော်တော်လေးကို performance တွေပြည့်စုံလာတဲ့စင်ခံစရာပစ္စည်းတစ်ခုထဲမှာတော့အခုလိုအချိန်မှာထိတ်ဆုံးကပါဝင်နေပြီဆိုတာဒါအခုလို fashion နေနေတက်တည်ပါပဲ။ဆိုတော့နောက်ထပ်ဘာတွေအသုံးပြုလို့ရသေးလဲကျွန်တော်တို့ဆက်ပြီးတော့ကြည့်ကြမယ်ခင်ဗျာ။ဒီ glory ထဲမှာသူပေးထားတဲ့ original application glory ထဲမှာဆိုလို့ရှိရင်သူ့မှာ camera ပါတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကအိမ်လိုရောက်တဲ့တကယ်ချင်းတွေကျွန်တော်တို့မှတ်တမ်းတက်ပေါ်ရိုက်ခြင်းနဲ့ရိုက်လို့ရတယ်ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်မှတ်တမ်းတက်ပေါ်ရိုက်လို့ရတယ်လက်တစ်ချောင်းထောင်လို့ရှိရင်ကျွန်တော်တက်ပေါ်ရိုက်ပြီ Okay ဒီပုံကိုဆက်ကျင်နေဆိုရင်လက်မထောင်ပြလိုက်ပါ Oh very good ဒါဆိုလို့ရှိရင်ကျွန်တော်တက်ပေါ်ဒီထဲမှာသူက glory ထဲမှာတင်ထားပြီမယ်ဒီမှာတိတ်တိတ်ထားပြီနော်ဒါသူ့မှာပါတဲ့ဟို future အစ်စ်လေးပေါ့ဒါလေးကြပြီးရပါโอเคတို့ဒီ Google Duo ပါတဲ့အတွက်ကြောင့်ကျွန်တော်ကင်မရာနဲ့လည်း TV မှာကျွန်တော် video call ကိုမိတ်ဆွေတွေတကယ်ကြီးနေအဆွေမျိုးတွေနဲ့ပြောလို့ရတယ်တော့တယ်လီဖုန်းတွေမလိုတော့ဘူးပေါ့နော်ဆိုတော့အရင်မိုက်တယ်ပေါ့ကျလေမင်္ဂလာပါ။အေးကျလေမင်္ဂလာပါ။အခုတော့ခေါ်ရခါကြရင်အဲ့ဒါသိပြရတယ်။အေးအေးညီရတယ်ရတယ်။ဒါဒီ Google Duo လေးစမ်းတာစိုက်ပါမယ်မလား။အကုန်လုံး။အေးစစ်စစ်ရွှေမြေပေါ်မှာလား။ဟုတ်တယ်ကွေ။အေး okay okay ။ဈေးရောက်နေတယ်မအားမအောင် okay okay ကိုဒီ Google Duo လေးတစ်ချက်လမ်းစမ်းတာပါညီလေး။ဒါပဲနော်။ okay okay ရမ်းမိုက်တယ်ကျွန်တော် TV တလုံးကတော်တော်လေးတော့ခင်မိသွားပြီပေါ့နော်ဆိုတော့ဒီကျွန်တော်တို့ TV မှာ Android version ကလည်း 11 ဖြစ်တယ် screen memory နဲ့သုံးလို့ရတယ်ကျွန်တော်တို့နောက်တစ်ခုက phone နေနဲ့ချိန်လို့ရတယ် internet နဲ့ကြည့်မယ်ဆိုရင်လည်း free line နေကြည့်လို့ရတယ် Android 11နောက်ဆုံး version ဖြစ်တဲ့အတွက်ကြောင့်မိမိကြည့်တဲ့ရုပ်ရှင် application တွေဘောလုံးပွဲ application တွေကိုလည်းဒီပုံမှာတစ်ခါတည်း run လို့ရတယ်ဆိုတဲ့အခါကျတော့ဒီတဲ့ပြည့်ပြည့်စုံတဲ့ TV တော့မရှိတော့ဘူးနောက်တစ်ခုကရုပ်ထွက်ပိုင်းဆိုင်ရာဆိုရင်လည်း mini LED 4K 120 frame per second အမြင့်ဆုံးအသုံးပြုလို့ရတယ်ဆိုတော့ကျွန်တော်တို့ဒါကားရောင်းဝယ်လုပ်တဲ့ပွဲစားတွေပြောသလိုရွတ်တမျှအကုန်ပါတဲ့ TV တစ်လုံးလို့ကျွန်တော်ပြောချင်ပါတယ် okay အဲ့တော့ DTV ရဲ့ model number က TCN ထုတ်တယ်ကျွန်တော်တို့ 4K ဒီ120 frame per second ရတဲ့ model number ကကျွန်တော်တို့ 55C825 ဖြစ်ပါတယ်ဆိုဒီကောင်ကတော့ကျွန်တော်တို့ TCN ကနေ official twin နဲ့ model ဖြစ်တယ်မြန်မာနိုင်ငံအတွက် twin ထားတဲ့ဥစ္စာမှာဒီနေ့ပေါက်ဈေးကတော့23သိန်းပတ်ဝန်းကျင်လောက်မှာတော့ရှိရဲ့ကျွန်တော်ဒီ video လေးရဲ့အပေါ်မှာတော့ဒီယနေ့ပေါက်ဈေးအတိအကျကိုကျွန်တော်တိကျပြန်တင်ပေးပါမယ်ခင်ဗျာ okay အဲ့တော့ဒီ video လေးပြီးဆုံးအောင်ကြည့်ပြီးလို့လည်းအားလုံးကိုကျေးဇူးတင်တယ်နောက်တစ်ခါကျွန်တော်ဒီ video ကိုကြည့်ွားတဲ့မိတ်ဆွေအရောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်တယ်
ကိုမဝယ်သေးဘူးဆိုရင်တော့မှကျွန်တော်ဒီအခုနောက်ပိုင်းပေါ်နေတဲ့စက်ပစ္စည်းတွေရဲ့အကြောင်းတရားကိုသိွားမှဖြစ်ပါတယ်အဲ့တွဲကြောင့်မိမိတို့ဟိုကြိုက်တယ်ဆိုရင်လည်းမိမိတို့ရဲ့ wallet မှာ share ထားပေးဖို့လိုအပ်ပါတယ်ဗီဒီယိုလေးပြည့်စုံအောင်ကြည့်ပြီးတော့ကျေးဇူးတင်ပါတယ်ခင်ဗျာ